မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဩဂတ်စ်လ15ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့ကချင်ပြည်နယ်ဖားကတ်မြို့နယ်လမောင်နဲ့တောမော်စစ်ကောင်စီစခန်းတစ်ခုကို KIA ဦးဆောင်တဲ့တော်လိုင်းတပ်ဖွဲ့များကတပြိုင်နက်တည်းတိုက်ခိုက်နေရာဒီကနေ့မနက်ပိုင်းမှာလမောင်စစ်ကောင်စီတပ်စခန်းကုန်းကိုသိမ်းပိုက်ရရှိသွားပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီကနေ့ဩဂတ်စ်လ15ရက်နေ့မနက်9:00 နာရီခွဲအချိန်မှာလမောင်စခန်းကုန်းကိုသိမ်းပိုက်ရရှိခဲ့ခြင်းဖြစ်တယ်လို့သိရပါတယ်ဩဂတ်စ်လ14ရက်နေ့မနက်2:00 နာရီခွဲအချိန်ကစတင်ပြီးတော့တောမော်နဲ့လမောင်ကုန်းမှာရှိတဲ့စစ်ကောင်စီတပ်စခန်းများကို KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့များကထိုးစစ်ဆင်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။မနေ့ကမနက်10:00 နာရီအချိန်မှာတိုက်ပွဲဖြစ်ပွားနေတဲ့လမောင်တပ်စခန်းအနီးကိုစစ်ကောင်စီတပ်ကလေကြောင်းကနေတိုက်ခိုက်မှုများလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်။လမောင်စခန်းကုန်းကိုရရှိပါပြီ။တောမော်စစ်ခန်းကိုလည်းဆက်လက်ပြီးတော့တိုက်ခိုက်နေပါတယ်။စစ်ခွေးတေဆုံးမှုနဲ့လက်နက်ခဲယမ်းသိမ်းဆည်းရရှိမှုကိုတော့မသိရသေးပါဘူးလို့ KIA သတင်းရင်းမြစ်ကပြောဆိုထားပါတယ်။လက်ရှိမှာတိုက်ပွဲဖြစ်ပွားနေတဲ့လမောင်စခန်းနဲ့တောမော်စခန်းအနီးဝန်းကျင်မှာရှိတဲ့ကြေးရွာတွေကပြည်သူများဟာထွက်ပြေးနေရတယ်လို့သိရပါတယ်။လမောင်စခန်းကုန်းဟာဖားကတ်မှာအမြင့်ဆုံးစခန်းကုန်းတစ်ခုဖြစ်ပြီးတော့စစ်အား50ရှိတဲ့စခန်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီစခန်းကိုရရှိပါကနယ်မြေစိုးမိုးမှုပုံမအသာစီးရရှိမှာဖြစ်တယ်လို့သိရပါတယ်။ဖားကတ်မြို့နယ်မှာ KIA ကနယ်မြေစိုးမိုးမှုအများဆုံးပိုင်ဆိုင်ထားပြီးတော့စစ်ကောင်စီဘက်ကကန်စီအောင်ပါလေဆိုင်းတောင်ဖားကတ်ဗျူဟာကုန်းလိုမျိုးစစ်ကောင်စီရဲ့တပ်စခန်းတချို့သာကြန့်ရှိတော့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့စကိုင်းတိုင်းဟုံးမလင်းမြို့နယ်ကိုစိုက်ကပ်လာတဲ့စစ်ကောင်စီရဲ့ရေရင်အုပ်စုကိုတော်လိုင်းတပ်များကပူးပေါင်းတိုက်ခိုက်ခဲ့ရာစစ်သင်္ဘောတစီထိမှန်သွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်စ်လ14ရက်နေ့မနက်9:00 နာရီခွဲအချိန်မှာစကိုင်းတိုင်းဟုံးမလင်းမြို့နယ်တောင်တွတ်ရွာအနီးကိုရောက်ရှိလာတဲ့စစ်ရေရင်15စီးကိုခရိုင်တရင်1ပြည်သူ့ကာကွယ်ပူးပေါင်းအဖွဲ့ကတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။တောင်တွတ်ကျေးရွာကိုဖျက်ကျော်ပြီးတဲ့နောက်ယခုကမှစစ်သင်္ဘောအုပ်စုဟာရွှေပြည်အေးမြို့အနီးကိုရောက်ရှိနေတယ်လို့သိရပါတယ်။ရွှေပြည်အေးမြို့အထက်ဘက်မှာလည်းဟုံးမလင်းခရိုင်တရင်2အဖွဲ့ကဆက်လက်ပြီးတော့တိုက်ခိုက်မှာဖြစ်တယ်လို့သိရပါတယ်စစ်ခွေးတွေကစစ်ရေရင်ကနေပြီးတော့ကြေးရွာတွေနဲ့စိုးမိုးကုန်းနေရာတွေကိုလက်နက်ကြီးတွေ .5 တွေနဲ့မနားတဲ့ကိုလှမ်းပစ်နေတယ်တော်လိုင်းတပ်တွေကလည်း short တိုက်တုံး89တွေနဲ့တံပြန်ပြီးတော့ပစ်နေတာဖလက်တစည်းဆက်ရက်ပြီးပြတ်သွားလို့တခြားစစ်ရေရင်တွေနဲ့တွဲခေါ်သွားတယ်ကိုယ့်ဘက်ကရဲဘော်တွေတော့အထီးကမရှိဘူးလို့တော်လိုင်းသတင်းရင်းမြစ်ကပြောဆိုထားပါတယ်ဟုံးမလင်းမြို့နယ်မှာစစ်ကောင်စီတပ်ကရှမ်းနေ SNA များနဲ့ပူးပေါင်းပြီးတော့စစ်ကြောင်းထုံးမှုများရှိနေပြီးလက်ရှိမှာတော်လိုင်းတပ်များကဟုံးမလင်းမြို့နယ်နေရာအများစုကိုထိန်းချုပ်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့လူထုခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်နေထိုင်တဲ့တက္ကသိုလ်ရိပ်သာလမ်းခြံအမှတ်54နေအိမ်နဲ့ခြံဝင်းကိုစစ်ကောင်စီလက်အောက်ခံတရားရေးဌာနကဒုတိယအကြိမ်လေးလံပစ်တော်လဲဝယ်မဲ့သူမရှိဘူးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီကနေ့မနက်ပိုင်းမှာရန်ကုန်မြို့တက္ကသိုလ်ရိပ်သာလမ်းကနေအိမ်ခြံအမှတ်54ကိုကျပ်ဘီလီယံ300နဲ့ဒုတိယအကြိမ်ဖြစ်နေစစ်ကောင်စီကလေးလံတင်ရောင်းချခဲ့တော်လဲဝယ်မဲ့သူမရှိဘူးလို့သိရပါတယ်တက္ကသိုလ်ရိပ်သာလမ်းခြံအမှတ်54ကိုဒုတိယအကြိမ်လေးလံတင်ရောင်းချရမှာဒုတိယအကြိမ်မှာလေးလံကျန်းခင်းဈေးကိုကျပ်ဘီလီယံ300သတ်မှတ်ခဲ့ခြင်းဖြစ်ပြီးတော့ပထမအချိန်ကငွေကျပ်315ဘီလီယံနဲ့မတ်လ20ရက်နေ့မှာလေးလံတင်ခဲ့တယ်လို့သိရပါတယ်ဒေါ်အောင်ဆန်းစုကြည်နေထိုင်တဲ့နေအိမ်ကိုအကိုဖြစ်သူအောင်ဆန်းဦးကအမွေလူခွဲယူရန်တရားစွဲဆိုခဲ့ပြီးတော့စစ်ကောင်စီလက်အောက်ခံတရားရုံးကအောင်ဆန်းဦးကိုအနိုင်ပေးကလေးလံတင်ရောက်ချခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မကွေးတိုင်းပခုတ်ကူမြို့နယ်လေရင်ကွေးအနီးမှာတပ်ဆွဲထားတဲ့စစ်ကောင်စီရဲ့တပ်ဂိတ်စခန်းကိုဝင်ရောက်တိုက်ခိုက်ရာစစ်ကောင်စီဘက်က3ဦးသေဆုံးပြီးလက်နက်2လက်သိမ်းဆည်းရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်စ်လ15ရက်နေ့မနက်10:30မိနစ်အချိန်မှာပခုတ်ကူလေရင်ကွေးပြန်လည်ပြုပြင်ရေးစီမံကိန်းအတွက်လေရင်ကွေးအနီးကျေးရွာမှာစစ်အင်အား100ကျော်နဲ့တပ်ဆွဲနေတဲ့စစ်ကောင်စီတပ်စခန်းကို Southern YSO PDF အဖွဲ့ရဲ့နတ်မီချောင်းစစ်စင်ရေးစစ်ကြောင်းကဦးစီးကပူးပေါင်းမဟာမိတ်တပ်များနဲ့ကြားဖြတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အခုလိုမျိုးတိုက်ခိုက်မှုအတွင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်3ဦးသေဆုံးပြီးတနက်2လက်သိမ်းဆည်းရရှိခဲ့တယ်လို့သိရပါတယ်။ G3 တနက်1လက် MA11 တလက်ဘောင်း2လက်ရရှိခဲ့ပါတယ်။စစ်ခွေး3ကောင်ရှောပါတယ်လို့ Southern YSO PDF ကတာဝန်ခံကိုအောင်မောင်းကပြောကြားထားပါတယ်။၎င်းစစ်စင်ရေးကို Southern YSO PDF ဒေါင်းညီနောင်ရေစကြို Revolution Force YRG King Cobra ပြည်သူ့အာမန် PDF နဲ့ရင်း16တပ်ခွဲ3တို့ကပူးပေါင်းဆောင်ရွက်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ပြည်တွင်းမှာ stock share နဲ့ငွေကြေး company အမည်ခံနတန် investment မြန်မာကလူပေါင်း400ကျော်ထံကနေပြီးတော့ငွေသိန်းပေါင်း2သိန်းကျော်လိမ့်လည်ထွက်ပြေးတိမ်းရှောင်သွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်နတန်မြန်မာကို2021ခုနှစ်ဒီဇင်ဘာလမှာစတင်မိတ်ဆက်ခဲ့ပြီးတော့$ရင်းနှီးမြုပ်နှံရင်လစဉ်10%အတိုးရမယ်ဆိုပြီးတော့ရင်းနှီးမြုပ်နှံလိုသူများကိုဆွဲဆောင်ခဲ့တယ်လို့သိရပါတယ်$1 investment application ဆိုတဲ့ software မှာငွေသွင်းငွေထုတ်လှုပ်ဆောင်ခဲ့တယ်လို့သိရပါတယ်2024ခုနှစ်ဖေဖော်ဝါရီလမှာတော့အစိုးရကလုပ်ငန်းဖြတ်သိမ်းခိုင်းတယ်ဆိုပြီးတော့နတန်မြန်မာရဲ့ Facebook လူမှုကွန်ရက်မှာကြေညာခဲ့ပြီး
ယင်းဒီမြုပ်နှံသူများကိုအတိုးရင်းပြန်ပေးမယ်ဆိုပြီးတော့လိန်လည်သွားခြင်းဖြစ်တယ်လို့သိရပါတယ်ငွေလိန်သွားသူများဟာနတ်တန်မြန်မာရဲ့ CEO ဖြစ်သူမှတ်ပုံတင်အမည်နေလင်းဝင်းခေါ်နေစဉ်ထက်နဲ့တွဲဘက်အလုပ်လုပ်ကိုင်သူခင်သူစာမြင့်အောင်စစ်မင်းတို့ဖြစ်ပြီးတော့လက်ရှိအချိန်မှာထိုင်းနိုင်ငံဘန်ကောက်မှာထွက်ပြေးတိမ်းရှောင်သွားခြင်းဖြစ်တယ်လို့သိရပါတယ်မြေကြီးနားကလူတွေလာရှိုးရှမ်းမြောက်ကလူတွေပါဒုက္ခရောက်နေကြတာတချို့ဆိုရင်သူ့ကြောင့်အိုးအိမ်စီးစိမ်တွေအကုန်ဆုံးရှုံးကြတယ်တိမ်းမောင်းကိုတိမ်းနဲ့ချီပါတယ်လို့ငွေလိန်ခံရတဲ့ပြည်သူတို့ကပြောဆိုထားပါတယ်နတ်တန်မြန်မာဟာ stock share ဈေးကွက်လှုပ်ဆောင်နေဆိုပြီးတော့ Google Play Store မှာ Fintech နတ်တန် application ကို download လုပ်ခိုင်းတယ်လို့သိရပါတယ်အဲ့ဒီနောက်မှာတော့ account ဖွင့်ခိုင်းက application ကနေတစ်ဆင့်ငွေသွင်းငွေထုတ်လုပ်ငန်းများကိုလှုပ်ဆောင်ခိုင်းကငွေများကိုလိမ်လည်သွားခြင်းဖြစ်တယ်လို့သိရပါတယ်သူတို့ကဒီကပြည်သူတွေစီကလိမ်သွားတဲ့ငွေတွေနဲ့ထိုင်းမှာကွန်ဒိုတွေဝယ်ကားတွေဝယ်မြန်မာပြည်မှာလည်းအိမ်တွေချမ်းတွေဝယ်ပြီးတော့ထွက်ပြေးနေတာသူစီကပတ်စံပြန်တောင်းရင်တော့မှသူကတဖန်ပြန်ပြီးတော့ချင်းချောင်းနေတယ်လို့အလိန်ခံရတဲ့ပြည်သူတို့ကရှင်းပြထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မကွေးတိုင်းဂံကောမြို့နယ်လုံခြုံရွာနဲ့မကြီးခင်ရွာတို့ကိုအကြမ်းဖက်စစ်ကောင်စီကစစ်ကြောင်းထိုးပြီးတော့ပြည်သူပိုင်းနေအိမ်၃လုံးထက်မနည်းကိုမိရှုဖျက်ဆီးကကားစီပေပါများအပါအဝင်ပြည်သူပိုင်းပစ္စည်းများကိုခိုးယူသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်လ14ရက်နေ့ဂံကောမြို့အခြေစိုက်ခလာရ90တပ်ရင်းကထွက်လာတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းကလုံခြုံရွာကပြည်သူတွေရဲ့နေအိမ်၃လုံးကိုမိရှုဖျက်ဆီးခဲ့တယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့လုံခြုံရွာနဲ့မကြီးခင်ရွာကြားမှာပုဂ္ဂလိက73စီပန့်ဆိုင်များကစီပေပါများနဲ့စားတောက်ကုန်များကိုလည်းကားလေးစီးနဲ့ခိုးယူတဲဆောင်သွားတယ်လို့သိရပါတယ်။လုံခြုံရွာမှာမိရှို့ခံရတဲ့နေအိမ်က3လုံးတစ်လုံးကတော့လုံးဝကိုပြကျသွားပါတယ်။ပြီးတော့လုံခြုံရွာနဲ့မကြီးခင်ရွာကြားမှာရှိတဲ့ပန့်စီဆိုင်ကစီပေပါတွေကိုကားနှက်စီးနဲ့တည်သွားတယ်။ပြီးတော့ပြည်သူပိုင်းရိတ်ခါကြောင်းနဲ့စားတောက်ကုန်အသုံးဆောင်ပစ္စည်းတွေကိုလည်းကားနှက်စီးနဲ့တည်သွားတယ်လို့သိရပါတယ်။ဂံကောမြို့ကခလာရ90တပ်ထဲကိုတည်သွားတာပါလို့ရောလေးနန်းကကိုပါကောင်းကပြောကြားထားပါတယ်။ဒီကနေ့ဩဂတ်လ15ရက်နေ့ကလည်းဂံကောမြို့ခလာရ90တပ်ရင်းကဂံကောမြို့အနီးတစ်ဝိုက်မှာရှိတဲ့ကျေးရွာများမြစ်တာမြစ်အနောက်ဘက်ခြမ်းမှာရှိတဲ့ကျေးရွာများဘက်ကိုလက်နက်ကြီး drone များနဲ့ဘုံကျဲတိုက်ခတ်နေပြီးတော့ပြည်သူများအနေနဲ့လုံခြုံစိတ်ချရတဲ့နေရာများကိုပြောင်းရွှေ့ကသတိနဲ့နေထိုင်ပေးကြပါရန်တော်လိုင်းတပ်ဖွဲ့များကတိုက်တွန်းထားကြောင်းသတင်းရရှိပါရခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့ကိုအကြမ်းဖက်စစ်ကောင်စီကဘုံများကျဲချနေပြီးတော့မိခိုးအလွန်ထွက်နေတဲ့ဘုံများပါဝင်နေတဲ့အတွက်ဓာတုအစိမ့်ငွေဘုံဖြစ်မှာကိုပြည်သူများကစိုးရိမ်နေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်လ15ရက်နေ့မွန်းလွယ်2:10မိနစ်ခန့်မှာနောင်ချိုမြို့ကိုအကြမ်းဖက်စစ်ကောင်စီက Jet Fighter နဲ့ဘုံနှလုံးကျဲချတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီကလေယာဉ်နဲ့ကျဲချခဲ့တဲ့ဘုံဟာလေပေါ်မှာပောက်ကွဲပြီးတော့မိခိုးများထွက်လာခြင်းကြောင့်ဓာတုအစိမ့်ငွေဘုံဖြစ်မှာကိုပြည်သူများကစိုးရိမ်နေရတယ်လို့သိရပါတယ်။ဒုတိယဘုံဟာနောင်ချိုမြို့ဘူရာရက်အောက်ဘက်အနီးကျရောက်ပောက်ကွဲခဲ့တယ်လို့သိရပါတယ်။ဒီနေ့မွန်းလွယ်2:10မိနစ်လောက်ကနောင်ချိုမြို့တဲကို Jet Fighter နဲ့ဘုံနှလုံးလာကျဲသွားတယ်။ပထမချတဲ့အလုံးကလေပေါ်မှာတင်ကွဲသွားပြီးတော့မိခိုးတွေတအားအူပြီးတော့ထွက်လာတယ်။ဒုတိယအလုံးကတော့ဘူရာရက်အောက်ဘက်နားကိုကျရောက်ပောက်ကွဲတယ်။အသေးစိတ်အခြေအနေတော့မသိရသေးဘူး။မိုးတွေတအားရွာနေတယ်။အပြင်ထွက်လို့မရသေးတဲ့အခြေအနေပါ။အပေါ်မှာတင်ကွဲတဲ့အလုံးကမိခိုးတွေတအားထွက်တော့ဓာတုအစိမ့်ငွေဘုံဖြစ်မှာကိုပြည်သူတွေကထိတ်လန့်နေကြတယ်။နောင်ချိုမာကဈေးကိုမိုဘိုင်းသဘောမျိုးနဲ့နေရာရွှေ့ပြီးတော့လုပ်နေရတာပါအခုကအလဲကျတဲ့ဈေးနဲ့မလန်းမကန်းနေရာကိုချိန်ပြီးတော့ချသွားတဲ့သဘောပဲလို့ဒေသခံပြည်သူတို့ကပြောဆိုထားပါတယ်နောင်ချိုမြို့နယ်ဟာ TNL ကထိန်းချုပ်တိုက်ခိုက်သိမ်းပိုက်ထားတဲ့မြို့နယ်တစ်ခုဖြစ်ပြီးတော့ TNL အုပ်ချုပ်ရေးများစတင်နေပြီဖြစ်တဲ့မြို့နယ်တစ်ခုလည်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်9ဦးဟာဆန္ဒအလျောက်လက်နက်ချအလင်းဝင်မှုအတွက် MNDAA ကကျပ်သိန်း80ချင်းမြင်ပြီးတော့အထူးဒေသတက်မှာနေထိုင်ခွင့်ပြုလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။လာရှုံးမြို့သိမ်းတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်ဘက်ကလက်နက်ချအလင်းဝင်သူများကို MNDAA ကစုချင်းမြင်ရမှာဩဂတ်လ23ရက်နေ့မှာလက်နက်ချအလင်းဝင်ခဲ့တဲ့စစ်သည်9ဦးကိုတအုပ်ကိုငွေကျပ်10သိန်းစီနဲ့စုစုပေါင်းငွေကျပ်သိန်း80ချင်းမြင်ပေးခဲ့တယ်လို့သိရပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်9ဦးဟာလာရှုံးမြို့သိမ်းတိုက်ပွဲမှာအစောပိုင်းအဆင့်မှာမဟာမိတ်တပ်ထံကိုလက်နက်ချခဲ့တယ်လို့သိရပါတယ်။လက်နက်ချအလင်းဝင်သူ9ဦးရဲ့ကိုပိုင်ဆန္ဒအရာအာဏာသိမ်းစစ်တပ်ကစစ်မြေပြင်ကိုအတင်းအကျပ်စုဆောင်းကစစ်မြေပြင်ကိုပို့ဆောင်ခြင်းမျိုးမဖြစ်စေရန်အတွက်အထူးအုပ်ချုပ်ရေးဒေသတက်နယ်မြေအတွင်းမှာဆက်လက်နေထိုင်ခွင့်ပြုလိုက်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။